ယုံကြည် ခြင်း ဆို တဲ့ အရာ က ဘုရား သခင် ရဲ့ ဥပဒေသ ဖြစ် ဘုရား သခင် ရဲ့ laws ဘုရား သခင် principle ဖြစ် တယ် ယုံကြည် ခြင်း ကြောင့် ဂျေဇု ရော ရ တယ် ဆို တာ ကျွန်တော် တို့ သိ တယ် အမေ မိတ်ဆွေ သိ လား ယုံကြည် ခြင်း က ဥပဒေသ ဖြစ် တယ် ကျွန်မ နဲ့ အတူ ယောမ ရစာ ခန်းကြီး 8 အငယ် 2 ကို ကြည်စေ ခြင်း တယ် ယေရှု ခရစ်၌ တည် သော အသက် ရှင် စေ သော ဝိညာဉ် တော် တရား ဝိညာဉ် တော် တရား လို့ ပြော တဲ့ ခါ မှာ laws of spirit လို့ ခေါ် တယ် ဒါဆိုရင် ကျွန်တော် တို့ လောက မှာ ပဲ ဥပဒေသ တွေ ရှိ တာ မဟုတ် spiritual world မှာ လည်း ဥပဒေသာ ရှိ ဥပဒေသာ ဘယ်သူ မှ ချိုး ဖောက် လို့ မရ ဘုရားသခင် ကို တိုင် လည်း မ ချိုး ဖောက် ဘုရားသခင် ကို တိုင် ကို က ဒီ အရာ ကို တီး တယ် ဒီ ဥပဒေ က တီး တဲ့ ဥပဒေ ဖြစ် တယ် လို့ သဘော တူ ထား တာ ဖြစ် တယ် အဲ့ဒီ ဥပဒေသာ တွေ မှာ ဘာ ပါ လဲ ဆို တော့ ယုံကြည် ခြင်း ဥပဒေသာ ပါ တယ် ယေရှု က သင် ယုံကြည် ဒီ နှစ် အညီ သင် ၌ ဖြစ် စေ လို့ ပြော တယ် အဲ့ဒါ ဥပဒေသာ ဥပဒေသာ ဆို တာ က ကျွန်တော် တို့ laws of gravity လို့ ပဲ ကမ္ဘာ ဆွဲ အား က အမြင်နဲ့ အလုပ် လုပ် တယ် ဟုတ် လား မဟုတ် ဘူး လား ကျွန်တော် တို့ လူ တယောက် အထက်မြင့် က နေ ပြီးတော့ ခုံ ချ လိုက် ရင် တေချာ ပေါက် အောက် ကို ပဲ ပြုတ် ကြ မှာ အပေါ် ပြန် မ တက် သွား ဘာ ဖြစ် လို့ လဲ ဆို တော့ laws of gravity က မြေ ကြီး မှာ အလုပ် လုပ် ဖို့ ဖျား ခန့် အပ် ထား လို့ ဖြစ် တယ် ဒီ တိုင်း ပဲ လုပ် မှာ site တဲ့ အတိုင်း ရိပ် ရ တယ် အဲ့တော့ တေ ဟာ လိမ္မော် ပင် site တဲ့ ဆို ရင် လိမ္မော် သီး ပြန် ရိပ် ရ တယ် ပန်း သီး ပြန် မ ရိပ် ရ ဘာ ဖြစ် လို့ လဲ ကို site တဲ့ ရောက် ပဲ ပြန် ရိပ် ရ အဲ့ဒါ ဘာ လဲ ဥပဒေသာ ဥပဒေသာ ဆို တော့ ချိုး ဖောက် လို့ မရ ဖြက် စီး လို့ မရ အမြဲတမ်း တည် တယ် ဖြစ် ကို ဖြစ် လာ တယ် suit down down မ down down ပင်ဆိုင်ထားတယ်ဆိုရင်အဒီယာတီးလာမှာဖြစ်တယ်။ဘုရားတခင်ကဘာယောဥပရိသနဲ့ထဲ့သွင်း၍ဆဲထား။အဲ့ဒီတိုင်းမှာ spiritual world မှာလည်းဥပရိသရှိရဲ့။အဲ့ဒီဥပရိသကဘာလဲ။သင်ယုံလေယုံတည်နေညီသင်နိုင်ဖြစ်စေ။ hallelujah ။ဒါကြောင့်မို့ယုံကြည်ခြင်းဥပရိသဖြစ်တာ။ယုံကြည်ခြင်းတော့ပြီးမကစားနဲ့။မားတဲ့ຢာကိုယုံရင်တော့အမားတွေပဲရလာလိမ့်မယ်။ယုံကြည်ခြင်းကဥပရိသဖြစ်လို့ယေရှုကိုသင်ယုံတာနဲ့ထာဝရအသက်ကိုရတယ်တမျက်ရကြလို့လည်းမဟုတ်ယုံကြည်ခြင်းဥပဒေတော့ဘုရားသခင်ဘယ်တော့မှမဖောက်ဘူးဖြစ်တာဘာကြောင့်မလို့လဲဆိုတော့ကျမတို့ယေရှုကိုယုံတဲ့ခါမှာကေတင်ခြင်းရတယ်ဆိုရင်ဥပဒေတော့ဘုရားကဘယ်တော့မှမဖျက်ဆီးခြင်းလို့ဖြစ်တယ်အကယ်လို့ဘုရားကသင်ယုံတဲ့အရာသင်သက်တာမှမဖြစ်လာစေဘူးဆိုလို့ရှိရင်ယေရှုကိုသင်ယုံတဲ့အရာလည်းထာဝရအသက်ရမယ်ဆိုတော့မသေးကြတော့ဘာလို့လဲဆိုတော့အဲ့ဒီဥပဒေတော့မခိုင်ပါလို့ဖြစ်တယ်တကယ်ယေရှုကိုယုံတဲ့ခါမှာထာဝရအသက်ကိုရတယ်လို့ပဲတဲ့အောင်မြင်မယ်လို့ယုံနေဆိုတဲ့အောင်မြင်လာမှာဖြစ်တယ်။တဲ့ဘုရားသခင်ရဲ့ချစ်တော်သားသမီးလို့တဲ့ယုံနေဆိုဘုရားသခင်ချစ်ခြင်းနဲ့မျက်နှာတော်တဲ့ဟာအမြဲတမ်းခံစား။ဘာဖြစ်လို့လဲ?ယုံကြည်ခြင်းကဥပရိသဖြစ်လို့။အမတ်ကယုံကြည်ခြင်းကဥပရိသဖြစ်တယ်ဆိုတာ तू မသိ။ तू သိတာအခြေအနေကိုပဲသိရ။အမေကျမတို့ကယုံကြည်ခြင်းကဥပရိသဖြစ်တယ်ဆိုတာကျမတို့သိရ။ဘုရားသခင်ပြောတဲ့အရာကိုကြားပြီးတော့အဲ့ဒါကိုပြန်ပြောတယ်ဆိုရင်ဘလို့အခြေအနေမှမဆိုယုံကြည်တဲ့အတိုင်းပဲဖြစ်လာမယ်။ဘုရားသခင်ယုံကြည်ခြင်းကိုကျမတို့အယောက်ချင်းစီတိုင်းဥပရိသအနေနဲ့စတင်ပြီးတော့ practice လုပ်စေခြင်းနဲ့ကျမတို့ကိုလက်တွေ့စပြီးတော့ legend စေခြင်းနဲ့သင်ယုံကြည်ရဲ့အရာတွေဟာဖြစ်ကိုဖြစ်လာမယ်။ဖြစ်လာမယ်ဆိုတော့သင်ဘာတွေကိုစပြီးတော့ယုံကြည်မလဲ။ငါလူတွေကမချစ်ကြဘူးလို့မယုံနဲ့တော့ငါတွေးလူတိုင်းကမျက်နှာသာပေးကြငါသွားတဲ့နေရာတိုင်းမှာမျက်နှာသာရှိရသူဖြစ်တယ်ငါဘုရားတခင်အမိမဖြစ်စေဘူးခေါင်းဖြစ်စေမယ်မြို့မှာပဲနေနေတောမှာပဲနေနေမင်္ဂလာရှိတဲ့သူဖြစ်မယ်ကြွယ်ဝခြင်းအစွမ်းသက်တည်းကိုဘုရားတခင်တင့်ကိုပေးတယ်ကျမတို့ယုံတဲ့အရာကမှန်နေဆိုရင်မှန်နေအရာတွေတင့်ဘွားတွေကိုရောက်လာလိမ့်မယ်ဘာဖြစ်လို့လဲယုံကြည်ခြင်းကဥပဒေသားဖြစ်တယ်နောက်ပြီးတော့ယုံကြည်ခြင်းကဖယားကံပေးတဲ့ gift ဖြစ်တယ်စုဂျေဇုဖြစ်တယ်ယုံကြည်ခြင်းဟာစုဂျေဇုအဖခင်ရဲ့အငယ်ရှင်းမှာပြောတယ်ယုံကြည်သောအပြင်ဂျေဇုတော်ကြောင့်ယုံကြည်ခြင်းဂျေဇုတော်လို့ခေါ်တယ်ယုံကြည်ခြင်းဟာဖယားပေးတဲ့အရာဝေါအယောက်ချင်းစီတိုင်းဟာယုံကြည်ခြင်းရှိရမုံညင်းစေးလောက်ပြင်ပြမယ်အချို့တွေကတော့လေတောင်လောက်ကြီးတဲ့ယုံကြည်ခြင်းတွေရှိရအချို့လူတွေကလေမုံညင်းစေးလောက်ရှိတဲ့ယုံကြည်ခြင်းရှိရဒီအခန်းထဲကိုသင်ရောက်နေတဲ့ဆိုဂရိတ်ဘတ်တမှာယုံကြည်ခြင်းအနည်းငယ်တော့ရှိလို့ဖြစ်တယ်အရေးကြီးတာကအဲ့ဒီယုံကြည်ခြင်းအနည်းငယ်ကိုလက်တွေ့လုပ်ဖို့လိုတယ်လက်တွေ့အသုံးပြုဖို့လိုတယ်အကျိုးလူတွေကယုံကြည်ခြင်းရှိရဒါပေမဲ့ယုံကြည်ခြင်းမရှိတဲ့လူလိုပဲနေတယ်ခုနအမတ်လိုမျိုးတခုခုပြောလိုက်ပြီဆိုရင်လူရဲ့အုံနောက်နဲ့ပဲစဉ်းစားတယ်ယုံကြည်ခြင်းနဲ့အာမင်ယုံကြည်ခြင်းနဲ့ဖြစ်ပါစေဖခင်တခင်ပြောတဲ့အတိုင်းဖြစ်လာမယ်ယုံကြည်ရမယ်အစားဘာကိုပဲ activate လုပ်လဲဆိုတော့ဒီနေ့human reason ဆိုတဲ့လူရဲ့အုံနောက်နဲ့စဉ်းစားတဲ့အရာတွေကိုပဲပြောတယ်။ပြောပါငါမှယုံကြည်ခြင်းရှိရဲ့။ငါတော့အသုံးပြုမယ်။ဆန္ဒရှိတာနဲ့ယုံကြည်ခြင်းရှိတာနဲ့မတူဘူး။ယုံကြည်ခြင်းရှိတာကဆန္ဒရှိတဲ့အရာတွေဖြစ်လာပြီလို့ဝန်ခံနိုင်ခြင်းဖြစ်တယ်။ဖခင်ကပြောတယ်မျှော်လင့်ခြင်းနဲ့ယုံကြည်ခြင်းကွာတယ်။
ကျွန်တော်မျောလင့်နေလူပဲမလုံးနေတော့ယုံကြည်တဲ့လူလုံးပါယုံကြည်တာကဒီနေ့ဖြစ်နေပြီလို့ယုံကြည်ရမျောလင့်တာကမနှက်ပြန်ဖြစ်လာမှာပါဖြစ်ရင်လည်းဖြစ်လာမှာပါမျောလင့်ခြင်းကအလိုမျိုးဖြစ်တယ်မခိုင်မအောင်အမယုံကြည်ခြင်းကတော့ခိုင်မှာယုံကြည်ခြင်းကတော့ option တစ်ခုပဲရှိရယုံကြည်ခြင်းကဒီဟာပဲရှိရယုံကြည်ခြင်းကအခုဖြစ်နေပြီယုံကြည်ခြင်းနဲ့ပဲပါလေအခုပင်လင်းဖြစ်နေပြီယူပါယုံနောက်တစ်ခုပြောင်းစရာလည်းမရှိဘူးဒီယူပါယုံပဲအဲ့ဒီယူပါယုံကဖြစ်လာမှာမဟုတ်အခုဖြစ်နေပြီအဲ့ဒါယုံကြည်ခြင်းနဲ့ပဲဖြစ်တာ